coronavirus covid-19 ကကွယ်ထိ ंछ ုတ်ကုတရီအတွက်လိုအပ်နေတဲ့နေရာတွေမှာတုံးနိုင်မှုအတွက်တပ်မတော်ကာကွယ်ဥစည်းချုပ်အပါအဝင်တပ်မတော်သားတွေအားလုံးရဲ့တရက်လစာငွေကိုလှူဒန်းလိုက်တယ်လို့တပ်မတော်ကတရင်ထုတ်ပြန်လိုက်ပါရယ်အဲ့ဒီလှူဒန်းငွေစုစုပေါင်းငွေကြက်1ဗီဒီယံကျော်ရရှိခဲ့ပြီးအဲ့ဒီလှူဒန်းငွေတွေကိုတိုင်းစစ်ဌာနချုပ်နေပြည်တော်အလိုက်ပြည်သူစေရုံတွေမှာလိုအပ်တဲ့ဆေးဝါးဆိုင်ယာအထောက်အကူပြုပစ္စည်းတွေရောဂါကာကွယ်ထိ ंछ ုတ်ကုတရီလုပ်ငန်းတွေနဲ့ 你要跟在少金木生的少元武里嘛，同州那一段台湾路中间劈条路来修下来，怎 <noise>